ောက်ဆုံးနိုင်ငံတကာသတင်းတပုတ်အနေနဲ့တရုတ်မှပထမဆုံးဆောင်းလုပ်သည့်အပျော်စီးသင်္ဘောကြီးစမ်းသပ်ပြည့်စွက်မှုများပြုလုပ်ရန်အသင့်ရှိဆိုတဲ့သတင်းကိုတင်ဆက်ပေးပါမယ်တရုတ်ပြည်ရဲ့ပထမဆုံးပြည်ရင်းထုံးအပျော်စီးသင်္ဘောရဲ့ဆယ်ရပိုင်းများသက်ဆင်းမှုပြည်စည်းကတနင်္ဂနွေနေ့ကနိုင်ငံပေါင်းစုံမှသင်္ဘောဝင်နှံ1192ဦးရောက်ရှိခဲ့ပြီးဖြစ်ရာစမ်းသပ်ပြည့်စွက်ရန်အသင့်ဖြစ်နေပြီဖြစ်ပါသည်အဒူရာမက်ချစ်စီးသီးလိုအမည်ပေးထားတဲ့အပျော်စီးသင်္ဘောကြီးဟာဒီဇိုင်းဆွဲခြင်းဆောက်လုပ်ခြင်းစမ်းသပ်ပြည့်စွက်မှုများဆက်တိုက်ပြုလုပ်ပြီးနောက်နိုဝင်ဘာ4ရက်နေ့ကရှန်ဟိုင်းမှာရေးချခဲ့ပြီး2024ဇန်နဝါရီ3ရက်နေ့မှာပထမဆုံးခရီးစဉ်ပြည့်စွက်ရန်စီစဉ်ထားပါတယ်ရေးချပြီးနောက်လက်မှုလက်ရာများဟိုတယ်ထောက်ပံ့ပစ္စည်းများဆေးဘက်ဆိုင်ရာပစ္စည်းများစတင်သက်ဆင်ခဲ့ပါတယ်တင်မောပိုင်ရှင်မှပြင်ဆင်ထားတဲ့ပစ္စည်းပေါင်း3တန်းကျော်ကိုတင်မောဘော်တင်ရမှာဖြစ်ပြီးတင်မောဝန်ထမ်းတွေကိုလည်းလေ့ကျင့်မှုများပြုလုပ်ရမှာဖြစ်ကြောင်းတင်မောဆောက်လုပ်ရေးကုမ္ပဏီမှဦးစီးမှုကျိုးချီကပြောပြသွားပါတယ်ပထမဆုံးခရီးဦးမထွက်ခင်စမ်းသပ်မှုများပြုလုပ်ရန်အတွက်လာမယ့်ရက်ပိုင်းအတွင်းရှန်ဟိုင်းရှိဝူဆောင်ကိုနိုင်ငံတကာတင်မောစိတ်တို့ပို့ဆောင်သွားမှာဖြစ်ပါတယ်စမ်းသပ်မှုတွေထဲမှာလက်တွေအပျော်စီးခရီးစဉ်ကဲ့သို့ပုံစံသူပြုလုပ်ခြင်းရေလန်းခရီးစဉ်ထိမ့်ချုပ်ရေးဝန်ဆောင်မှုပေးခြင်းလိုမျိုးမရှိမဖြစ်စမ်းသပ်မှုများပါဝင်ကြောင်းတရားဝင်ခရီးစဉ်အတွက်တော့ရှန်ဟိုင်းကနေအရှေ့မြောင်အာရှရှိနမဲကျော်အခရီးသွားနေရာများသို့လမ်းကြောင်းစီစဉ်ထားကြောင်းအနာဂတ်မှာအရှေ့တောင်အာရှနဲ့ရန်ဝန်တခုလမ်းကြောင်းတွဲစီမံကိန်းရထီပံချဲ့ထွင်သွားမှာဖြစ်ကြောင်းအပျော်စီးသင်္ဘောရဲ့စီးပွားရေးဖွံ့ဖြိုးမှုညွှန်ကြားရေးမှူးကပြောပြခဲ့ပါတယ်အပျော်စီးသင်္ဘောကြီးဟာအလျား323.6မီတာရှည်လျားပြီးစုစုပေါင်းတန်ချိန်33,500ရှိကခရီးသည်ပေါင်း9,200ကျော်နေထိုင်နိုင်ပြီးခရီးသည်အခန်းပေါင်း2,000ကျော်ရှိတယ်လို့သိရပါတယ်ရှင်